ဖြစ်နေတယ်နော်အဲ့ဆိုတော့ပို့ကိုကာဘန်ပို့ဒါအိမ်မာရောဒီအခြားပြင်သွားရောဘယ်လောက်ပဲကြာတယ်ဆိုတော့အိမ်မာကတော့အခုအပြင်ဦးမထွက်တာကိုကိုလုံးဝလော့ဒေါင်းလုပ်တာလားအိမ်ဆောင်နဲ့နဲ့မတည့်တဲ့လူတွေအခုအိမ်ဆောင်နဲ့နဲ့အိမ်ဆောင်နဲ့တည့်သွားအေးမင်းကဆိုအရှိထွက်လိုက်တော့ဘာဖြစ်နေတာလဲရောက်ရဲ့ဘာမှမရဘူးဖြစ်နေတာတလားအိမ်ထဲမှာနေရတော့ထိုင်လို့မရထားလို့မရဟိုလှုပ်လှုပ်လိုက်ဒီလိုလှုပ်လိုက်တာအိမ်မာကိုပြန်ပြီးတော့စောက်ကြည့်နေဘာလို့ယောဂဖြစ်မှာဆိုလို့မဟုတ်ဘူးခရောက်ခရက်ဖြစ်ပြီးတော့ရန်နာခုံချမှာဆိုလို့ယူမဆိုလို့ယူမဆိုလို့အဲ့လိုဖြစ်နေတာကိုရီးယားငင်းငင်းနေလို့မရဘူးလေစိုက်ကောဝင်နေတယ်တက်ကြည့်နေတဲ့အတွက်အပြင်ပုံမထွက်တော့အေးဟုတ်တယ်ကျမတို့ကကြတော့အိမ်ထဲမှာမနေဘူးဆက်သွားတယ်လူတွေလေကိုရီးယားထွက်ကြတယ်သွားတယ်တည်နေမှာဟိုတွေးပြီးသွားအရာတရာကိုကအိမ်ထဲမှာနေရတာချုပ်ချုပ်မှု6လောက်ညောင်းနေတယ်ရမ်းဘာပြောတော့ဒီလိုယောဂဖြစ်နေတဲ့အချိန်မှာအဲ့လိုစူးစူးဝင်မနေဘဲနဲ့ဒီလိုကိုယ့်အိမ်မှာကိုနေတာအောက်ဆုံးပါပဲအကူညီပေးရလဲရောက်တယ်ကိုမိသားစုလည်းကာကွယ်ရောက်ပါတယ်အားလုံးအိမ်ထဲမှာပဲနေကြပါအဲ့လိုအိမ်ထဲမှာထွက်ကြတယ်ပြီးတော့ကာကွယ်လိုက်တာလူထောင်ပေါင်းတောင်ပေါင်းတိမ်ပေါင်းများစွာကာကွယ်တယ်လို့ပဲဖြစ်သွားတယ်ဒါဆိုတဦးတယောက်ချင်းစီပဲကိုယ့်ဘာကိုလော့ခ်ဒေါင်းလုပ်လိုက်တော့ကဘာလို့ကာကွယ်ပြီးသားဖြစ်ဖြစ်ကဘာလို့မပြောပါဘူးဒါတည်းစကားကြီးသွားပြီမြန်မာနိုင်ငံအတွက်ကိုနိုင်ငံကိုကာကွယ်သူဖြစ်သွားတယ်နောက်တစ်ခုတော့မှာတင်ပါတယ်ငယ်တဲ့လူတွေအားလုံးဝိတ်တွေမချကြပါနဲ့တကယ်ယောဂရီအားကြောင့်သမီးတို့ကြိုက်တယ်လားမျိုးကြောင့်စားတာနေတိုင်းအားကြောင့်မလို့လေအိမ်ထဲကနေတကယ်လို့ကို့အိမ်အတွက်လိုအပ်လို့မဖြစ်မနေထွက်ရမယ်ဆိုရင်လေကို့အတွက်အကာအကွယ်လေးတွေလုပ်သွားပါလို့အဲ့ဒါပြောမှအပြင်ထွက်ပြီးတော့ဝယ်စရာရှာပြီးဝယ်ရမယ်ထွက်တော့ထွက်ရမှာပဲလေကျမဆိုဈေးသွားဝယ်ရတယ်ပါရှိတယ်လေအားကြောင့်တော့လောက်သွားရတာပေါ့နော်ပြလာလို့ရှင်လဲထားဝယ်ရှင်လဲဈေးလက်တွေဈေးမန်တော့ရေချိုးလိုက်တာကောင်းတယ်တလားအခုရေချက်ကုန်ပြီရေချက်ဘူးမမိုက်လို့ရေချိုးတာပဲအန်တီတော့ရေခဏနာချိုးလို့နားရေချိုးလိုက်တယ်ပြီးတော့ရောက်တာနဲ့လေအားရခေါင်းလေးထဲရှော့ချိုးအကုန်ချိုးချလိုက်တယ်ပြီးတော့ဈေးဝယ်ကြီးပြန်လာရင်လေဟုတ်ကဲ့ဘာလို့ကတည်းကလူကတူနေတော့ထပ်ပြီးထပ်ပြီးဟုတ်ကဲ့ဦးထပ်ပြီးရတယ်နည်းနည်းကိုအဲ့မှာညညရောက်ပါအောင်ကြောက်နေတယ်ဟုတ်တယ်ဆန္ဒကြီးအဲ့မှာသတင်းတက်မအောင်တော့ကြည့်အောင်လေအဲ့လိုဖြစ်နေအဲ့လိုဖြစ်နေတယ်ပူပေါ်ဆိုတာလိုကဖြစ်သွားပြီဆိုတော့ပူကြောက်ရတယ်လေအစပြီးတော့ပြန်ဆိုတော့ပြီးတော့ပြန်ဆလေးရပြန်အောင်ပြန်ခုဘာညာဆိုရင်နည်းနည်းကဟုတ်တယ်ဟုတ်တယ်ခံတာသေးတယ်ကလိုကဖြစ်သွားပြီလိုကလည်းခိုင်းဖြစ်နေတော့သူကနေပြီးတော့မသိခင်တော့ဘလဘလဘလောက်ထိသူသွားထားလဲဘသူနဲ့စကားပြောထားလဲမလေးပြောရင်ကြောက်တောင်ကြောက်လာဘာတွေလှုပ်ထားလဲဆိုတော့မသိနိုင်ဘူးအရာ6ဆုံးပြီးနေမကောက်ခိတော့မှဆေးကိုရောက်တာဆိုတော့ကိုကိုကိုအခုပို့ပြီးဂယူးဆိုင်ကြပါနှစ်ဆ3ဆပို့ဂယူးဆိုင်ပါကိုပို့ပြီးတော့ကာကွယ်ရေးတွေထပ်လုပ်ပါလူတွေကအခုဒီပိုးကိုတိတ်မကြောက်ကြတဲ့လူများတယ်ဟုတ်တယ်မဖြစ်ပါဘူးမဖြစ်ပါဘူးလည်းလုပ်နေကြတာလေဘုရားအရင်နေွားကြပြီဘာဖြစ်လို့ဆိုတော့လေတမန်မြန်မာပြည်မှာတမိအသက်နဲ့ပဲတွေ့ရအသက်30မှာဒီလူမျိုးတွေမဖြစ်သေးဘူးလေနော်မဖြစ်ဘူးသေးဘူးဆိုတော့လူတွေကဒါကိုပေါ့ပေါ့တန်တန်ပဲထင်နေကြတယ်ပေါ့ပေါ့တန်တန်မထင်ပါနဲ့လို့ဘယ်ရောက်ဆိုသတိထားတာတော့အကောင်းဆုံးပါပဲပေါ့ပေါ့တန်တန်တဦးတယောက်ကနေမလေးဟိုဘယ်ခေါ်မလဲမနာကန်မနာကန်ကြီးနဲ့လူတွေအများကြီးမနာကန်တဲ့ခါကျရင်ဟုတ်တယ်လူအများကြီးဖြစ်သွားလိမ့်မယ်အီတလီကပြန်ရတာကပါအားကြအဓိကကတော့เนาะညံ့ညစားပါအိတ်ပါကျမစားတယ်အိတ်တယ်မျက်နှာကြီးလည်းဖောင်းကားနေဒါတချမ်းပါလေเนาะဘယ်လိုတန်းကြမလဲအိတ်လေးအောင်းကြမလားဘာလို့ဖျားတရားကြီးသွားကြမလားဘယ်လိုတွေကြမလဲဖျားရိတ်တရားကြီးလည်းသွားလို့မရဘူးလေဖျားကြီးကလည်းအခုကတင်တာအခုလိုကမပိတ်တယ်ဆိုတော့လေအမှန်ဆိုကျမတို့တွေတော့တရားစခန်းဝင်ဖို့ဒီစီစဉ်ထားကြတာเนาะတချမ်းဝင်ကြမယ်လို့ပြောထားတာအခုတော့အိမ်ထဲမှာပဲဖျားရှိခိုးပါတချမ်းမှာတော့ကိုယ်အိမ်ထဲမှာပဲကိုယ်မိသားစုဖျားတရားလို့လူတန်းလေးလို့လည်းလုတ်တာပဲဘောနော်လည်းလုတ်လို့ရပါလေအိမ်ထဲမှာပဲနေပါတော့ပါပဲယာဒီကူကလည်းတအားပူနေတော့လေအကုန်လျှောက်ရောနေမှာလဲစိုးပါသေးတယ်အိုးယာဒီတုတ်ကွေးလာတော့မယ်လေမကြတော့ဆိုတော့အခုဟိုတနေ့ကဆရာဝန်တယောက်တင်ထားတာကိုကြည့်လိုက်တာယာဒီတုတ်ကွေးလာကနေပြီးလူတွေကဒီတုတ်ကွေးကလည်းစင်တူစင်တော်တော်စင်တူပဲဆိုတော့လေယာဒီတုတ်ကွေးကောက်ကွေးသေးကိုချိုးပြီးထိုးထားကြပါတဲ့ဘာဆိုအကုန်လုံးကရောတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကွေးပါဆိုရင်လည်းဘာဖြစ်ဖြစ်လည်းဖြစ်နိုင်တာပဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြောလို့မရဘူးလေးရောက်ကာကွယ်ထားကြပါရေမှမများတောက်ပါအေးအေးဝဝမများအိပ်ပါဗီတာမင်ဓာတ်စော်အောင်စားပါဘာအစားမှမလျှော့ပါနဲ့ကျေးဇူးတင်ပါတယ်အိမ်ထဲကအိမ်မီမထွက်ကြပါနဲ့လို့အဓိကတော့1 2 3အိမ်ထဲအိမ်မီမထွက်ကြပါနဲ့အခုကြုံတွေ့နေရတဲ့ကက်ယောဂါကြီးရလေပြီးတော့ကြော်ဖြတ်ပြီးတော့အားလုံးပျော်ရွှင်ချမ်းမြေ့ကြပါစေလို့ဆုတောင်းပေးပါတယ်လက်ကိုလည်းဆေးဝင်မိပါတယ်ဟောလေအိမ်ထဲကအိမ်မီမထွက်တော့တချို့ကတော့ပြောကြမယ်တစ်နေ့လုံးမှတစ်နေ့စားရတဲ့လူတွေရှိတယ်မထွက်ဖက်ဘယ်လိုလုပ်ရမှာလဲငါတို့ဒီနေ့ထွက်မှဒီနေ့အလုံးလုံးကပတ်ဆက်ရှာမှငါတို့မိသားစုစားလို့ရမှန်ပါတယ်ဒီလိုလူမျိုးရဲ့လည်းရှိတယ်အဲ့လိုလူမျိုးရဲ့ရှိတဲ့အတွက်လည်းကာကွယ်ပါလို့ကိုကိုကိုချစ်တယ်လို့ကိုမိသားစုကိုချစ်တဲ့အတွက်အပြစ်ထွက်မယ်ဆိုရင် max dad လက်စေးရေးစားတွေ့တဲ့နေရာမှာရေဝါအောင်တောက်ပြီးတော့လက်စေးပါအခုရှက်မှလည်းကြောက်ရသေးတယ်လေဆိုတော့အိပ်ပြလာတဲ့ခါကျရင်လည်း baby seat အရာမှမကင်ပဲခြံထိတ်မာတင်ကိုစေးကြောဖို့ပစ္စည်းတွေချထားပါအဝတ်စားတွေဘာတွေကိုလည်းတခါတည်းရေချိုးကန်းထဲမှာချွတ်ပါ baby seat ကမကင်ပဲအိမ်ထဲတက်ဝင်ရေချိုးကန်းထဲတက်ဝင်ပြီးချွတ်ပါလို့ဒီလိုကာကွယ်မှအားလုံးစင်ပြေပါပါဒါဆိုထွက်ရမယ်လူလည်းရှိပါပဲလေဟုတ်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်